Dhammanagada upadatta paramatta tila dhammanagada
ရုပ်ဇာတ်လည်းရတာမဟုတ်အရူပဇာတ်လည်းရတာမဟုတ်ဇာန်ရတာလည်းပုံပုံမဟုတ်
Tunagalo bo mulu bala ma mo pona mo mbe, mo mo ku mo pona he ta shilu ya ba mna, ya ba mna, ta ta mo, di san se di mulu be ta, mi na yo kulu bo mulu bala ma me se po se di bala mo bo wuli, mo mo lo mbe, chi shi se bo ma me se li ba po se li ba shi ba mulu be ya, ku na me se ko na ba ne shi ba ne, ku be la ki, ko mla no, ko na me se ko ne shi ne be la ki e ka ya ba bla lu ba, to se ta ba ba ta, e no. Kono di yogre boi lo tanda maga kriya se shepa so mo po kubia kriya se so la gaga peya yana lo tanda ma po le lo be tala po le po po le po no kriya se pino hati do pa se so la gaga peya shi po la meri a chota wun tai de tata wa lo ko nye ne ka le lo peya piung no po la di chota wun tai do ma le tu tata man di do ma le Tukariya kito mawe, tadi tu kumiya kito ma, kaya shiro kito ma muda seko, hati kito pa seko kora. Ena yoke do boi do kana ma mopo ule, ona ina seko ta biro ma ma hira ma kota na ma po ma mopo na ho, ma po na ta shiro me ya. Aja di kota na ma po la seko ko, ma ta iya kara mo lo, kota ke shuria ta kara di kaya ma. Ma pele pe pele ma to kota na po ma mopo na. เพราะไอ้จริงๆยิ่งแต่หาได้ดูเตรียมพี่แล้วมาต้องตะเล็ดแต่ตะบอดตุยอ่ะกูอ่ะป้องซะเล็ดแต่คาตะละมาสิทธิ์ตานุปันนะอชุกันเตยะบะนะบาละเลยสะตองมาสะตองมามาอเปญเอ็ดเลยล่ะมาครับอเปญเอ็ดบะเนี่ยเลยมาครับอเปญเอ็ดเลยล่ะใช่ครับเพราะเองเลยล่ะเนี่ยครับเป็นเองเลยล่ะเนี่ยครับเพราะฉะนั้นตัวอเปญเอ็ดเลย อเปญโซดาก็เนาะที่อเปญก็อายุณตายอยู่แล้วมาปอลาลูกเปลี่ยนเอ๊ะแล้วดีสิทธิ์กูชุบออกมั้ยส่วนที่สิทธิ์ก็อะไรลงปอลาแล้วมันอาจารย์จะบอกเนาะแล้วมาดีพุ่นโดดีเตยญญะนั้นเนี่ยมาจะปัดตาว่าสิทธิ์ตันนี้มาตราอชุบังก็ฮอดออกมั้ยส่วนตุ้ยไอ้เฉียงอายุณอารมณ์ 38 อภิญญาณ6บาก็เลยส่วนยะสีนะนะยะโกสิกอภิญญาณ6บาสรว่าสีนะนะยะตาเวทิยะเป็นตัวเสียอะแล้วอภิญญาณ6บาก6บาอภิญญาณ6บาก6บาปองไล่ต่ออารณะ38เอ๊ะ38ก็อัจฉิชุบแล้วก็ยุ่งแน่นะบาเนี่ยบาเลยยุ่งแน่นะท่านท่านพี่น้องอารณะพี่น้องบาก็ ใช่ถ้ามันจะอคันตะกะ6บาอไตตะกะ6บาคันตะ6บากับบาเลยเสียยะสีติอาติอะหาติอะหาติอะหาติโกติอะหาติอ๋ออจิยะบะนะมาเลย6บาบาอจิยะ6บาทีเนี่ยแล้วอจิอจิไม่ใช่แล้วเนี่ยบลุอเส้นนี่ไปไตไตเนี่ยแล้วอจิไม่ใช่ไม่เห็นน่ะเอาล่ะมันเห็นสิบ่พอรู้ก็เราก็เปล่าเนาะ เนี่ยเนี่ยสรแล้วเนี่ยสิบ่รู้เนี่ยนะจ้าแล้วสรแล้วจ้าสิบ่รู้จ้าล่ะดังนี้อ่ะสิทธิ์ก็เลยเนี่ยตกตักแก่เนาะอะแล้วเนี่ยจ้าแล้วสรว่าสิทธิ์ก็รู้จริงยายามันนานๆอ้อมๆมันตีแต่บาบ่รู้แหละสิทธิ์ก็รู้สิทธิ์ไม่บ่ได้บ่มันตีไหนหรอกแค่ก้าวนี่ดังนี้เลยสิดีเนี่ยสิอจีนะจีนักข้องจีเลียจีโกอจี อจีย่อมดิบ่ลงไปชื่อๆอ๋ออสินสรแล้วอเปญอายุเนี่ยไม่ใช่หรอกเนี่ยสิบ่เนี่ยสิบ่นั้นมาล่ะอ๋อครับดิอคันตะ6บามาไต่เลยอไต่ตะเลยบะนะบ่าหรอ6บาไต่ตะ6บาก็บาเลยเลยส่วนอสินอนันตะอนันตะเอติเสยะจันติเสยะอไต่ตะก็บะนะมาเลย6บาอคันตะก็6บา อคันนั้นน่ะไตตะส่งได้แต่คําว่าปอลาราหรอกอป่วยตาบาตะเลยอป่วยตาแต่อป่วยนักก็เลยบรรณบาหรอกใช่ป่ะอะแล้วเนลงอจีเนี่ยอเส้นเล็กเนี่ยไตไล่ได้กับเนลงบ่บาสิทธิ์ก่อนมีสิทธิ์ก็บาตัดเลยอป่วยเนี่ยมีสิทธิ์สรดิอป่วยน่ะอลุโลปอลาราอาจารย์จูอาจารย์จูป่ะอันนี้อจีเนี่ยอเส้นก็อาจารย์มีสิทธิ์ปอลาราถูกนั้น จ้าสิทธิ์ลิปอลากะถูกนักข้องแน่นั้นกะถูกผู้สิทธิ์นั้นสิทธิ์ลิปอลากะถูกเลี้ยงเนี่ยอย่างนั้นกะ
ဆိုင်ကြီးပေါ်လာကအကျိုးကိုနဲ့တွေ့တွေ့ဆရာကအကျိုးတွေ့တွေ့ဆိုင်ကြီးပေါ်လာကအကျိုးမနောကဝင်ချင်းနဲ့တွေ့တွေ့ဆရာကအကျိုးတွေ့တွေ့ချင်းဆိုင်ကြီးပေါ်လာကအကျိုးဘနောကဝင်ချင်းနဲ့တွေ့တွေ့ဆရာကအကျိုးတွေ့တွေ့ချင်းဆိုင်ကြီးပေါ်လာကအကျိုးဘနောကဝင်ချင်းနဲ့တွေ့တွေ့ဆရာကအကျိုးတွေ့တွေ့ချင်းဆိုင်ကြီးပေါ်လာကအကျိုးဘနောကဝင်ချင်းနဲ့တွေ့တွေ့ဆရာကအကျိုးတွေ
ပေါ်လာလို့ရှင်ချင်းချင်းရှာရှာလေးပေါ်လာတာမဟုတ်တဲ့ခါရပါလေလေတဲ့ခါရတဲ့ခါရဆိုတာဘာပြောလဲမြို့တော်ခန္ဓာကမှအကြောင်းတည်းဆိုင်ပေါ်လာတာကိုပေါ်လာလို့ရှင်ချင်းချင်းရှာရှာလေးပေါ်လာတာမဟုတ်တဲ့ခါရပါလေလေတဲ့ခါရတဲ့ခါရဆိုတာဘာပြောလဲမြို့တော်ခန္ဓာကမှအကြောင်းတည်းဆိုင်ပေါ်လာတာကိုပေါ်လာလို့ရှင်ချင်းချင်းရှာရှာလေးပေါ်လာတာမဟုတ်တဲ့ခါရပါလေလေတဲ့ခါရတဲ့ခါရဆိုတ
ဖျားလက်အကဲရခါတာပဲဝေဖန်ခါတာပဲပုတ်ကတ်ခါတာပဲတိုက်ခိုက်ခါတာပဲဖျားလက်ဝေဖန်ပုတ်ကတ်တိုက်ခိုက်ခါတာပါပဲအဲဒါအလုံးလာအကြောင်းကြိုလာအကြောင်းကြိုပါဗျာအကြောင်းကြိုပါလေဒါဝိနုစိတ်တိုက်ခိုက်တော့ငါအကြောင်းတရားကိုဝင်းရှော်ပြီးပြည့်နေမှာဆန်တာကအကျိုးကတပြားဖျားလက်လေးဟုတ်လားအဲဒါတန်ခါတည်းလေးဖြစ်ခဲ့တယ်တန်ခါကားလေးဖြစ်ခဲ့တယ်တော့ငါဩကန်းစားမှာငါးလေးတွေကလုံးလုံးင
ara kelilu tu bawa tuan tu dua orang cari piung mi naik dah leh. Ara piung naik dah leh, piung mi dah dah jauh cikah. Piung naik dah leh jauh. Nampak piang mi dah bawa jauh leh leh. Kau ni senang ni. Piang si mana macam macam solo kongkai mana kaya leh leh. Piang mana kongkai dia bawa solo. Kongkai dia bawa si leh. Dah leh lulu lah jauh jauh. Jauh jauh apa? Kau cikah. Oh. Lewat zaman ini juga senang ah, biar biar kau drama net tahu cuci lo, naik berapa, ajar. Kecik biar biar dia kata lo, kau ni ada naik ni ada apa? Cuci. Oh, macam, ajar cuci. Eh, ajar cuci ni, ni dah nama ni, ni dulu, dulu alam tu lo bangun, macam tu, kudu ni, tiga nama iya, ajar cuci nanti, tiga nama iya le, ada yang nama lo dok. Tiga amanya itu semua mana amam makan ya. Tanda rasa macam apa? Tapi yang terkenal dia yang lupa bawa aneh siapa juzanya. Di lo nomor anda tuh dari nak kuat yang terkenal lo ni macam ni. Di agara dan tiga di lezat cikwa ni ya. Pisung ni saja jauh. Tapi dia soalnya yang bu yang cint betul ni ni. Tapi sambil pion ni ni dia ubi. Apa lagi? Tapi tiga ni orang. Kan di sana menaik itu kan jadi lekap, menaik itu kan ada sih deh no. Anak dulu dah lama, menaik itu kan apa sih benar? Tergemu, tikan ni mana segelina, tikan ni mana niaga ni buat aku dah melunak lah. Kenapa? Kalau cuma untuk tak bici lagi tu, benar malih berpola pola, belum pola lagi. Jauh jauh ni pola lama demi apa? Kau insur ni je malu, lude ngasih lah, lusi ngasih lah. ชูว่าเสียอะไรเยอะจังนะเสียจังนะเสียจังนะเนี่ยชูยังมาเสียเลยใช่ใช่ใช่ยังมาเสียเลยใช่ใช่แล้วดิชูได้เสียเสียเลยอะไรลูกบอลอะไรเจ้าอังจูละเจ้าอังจูอะไรนะชูได้เลยจังมาละชูได้เลยมาละลูกตีนเดียวกันงาชูได้สุดเลยลาวมาละลาวมาละบาร์ดี้เสียเลยแต่งงานบาร์ดี้เสียเลยแต่ชูได้อะไรเทล่าตัวบอลเลยละบอลเลยละเสียเลยละก็ ชูนิดาก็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 
tawang kana tawang tanga ite ngai di chau lui ne chau wai ne poza kona lo sabi ya kumo kana kora ma tawe amne tawoli pola le sucha wasu di amne tawoli ga pola ye toma tawe ma e ma tama yu ma pola la kanda le pola amne li pola ye kwa kowo la tene sha sha le amne te sha lo pa de ya te sha lo pa de ya อ้าวนี่ล่ะนี่ล่ะเตกายะอ้าวมันอ้าวนี่ล่ะนี่ล่ะเตกายะอ้าวนี่ล่ะนี่ล่ะเตกายะอู้มีล่ะนี่ล่ะเตกายะอีมีล่ะนี่ล่ะเตกายะอะหุตุโกตักกายะหลุดออกล่ะนี่ล่ะเตกายะอ้าวแล้วติจะมาแล้วเนาะอ้าวนี่เนี่ยตะโบนี่ล่ะเตกายะนานี่เนี่ยตะโบนี่ล่ะเตกายะจินเนี่ยตะโบนี่ล่ะเตกายะเตกายะสรุปแบ้หูย้นดีตันเลยสรุปโก ขันธ์นาก็บายอมเต็นน่ะเนี่ยสาลูปิโลก็ขณะนี้ตกออกมาขันธ์นาเนี่ยก็จะไม่ปล่อยมันออกเลยเนาะแล้วก็อ้าวนาลีปอลาลงเสร็จอ้าวนี่ในตะโบลีก็ตะกายอ๋อๆนะนานี้นานตะโบลีก็ตะกายปูยินปูในตะโบลีก็ตะกายโอ้บาปิโลตะกายเลยตัวล่ะนี่ครับเอาเปียบาโลตะกายเลยเนาะนี่ครับเอาเปียบาโลตะกายเลยเนาะนี่ครับ อิตตมมะอิตตหัมมะตะมิอิตตเมอัตตาอะริอ่องนี่แต่ตัวนี้งาอ่องเนลุอยู่ไปแล้วเลยสิอ๋องาลุอยู่ไล่ตากะเตติงาลุอยู่ไล่ตากะเตติอ่องนี่ล่ะนี่ล่ะเตติอ่องนี่ล่ะนี่ล่ะเตติอ่องไอ้อ่องน่ะงาอยู่ไล่ตากะเตติอ่ะดิเตติล่ะบะดุกุมีจิตตะละเมยเตตายะโหมีมีขึ้นแต่เตติโมเตตายะเตติ
chen la ma chen ni chen ni de de bo le ga ba ba ya a ni chen na le bo chen na wo nga lut chu lai da ga pe ni pa ma ba o ba ya pe ni ma ni khong ni kai la da ga ba ya a khong ka da nga lut chu lai da ga pe ni ma pa ma ba o ba ya pe ni ma kai ka le na la ga ba ya na ka da wo nga na lut chu lai da ga pe ni ma pa ma ba o เออยกขึ้นไอ้มาตะเนงของบุญนั่นเนี่ยเหรอไอ้เนี่ยใช่ผมบุญนั่นเนี่ยเหรอไม่รู้นั่นเนี่ยบุญนั่นเนี่ยเฮ้ยอ๋อตึกกาลีนั่นเนี่ยอ๋อเอ็งมาล่ะเอ็งไม่รู้เอ็งมาบุญนั่นเนี่ยเหรอเต็มที่นั่นเนี่ยล่ะแล้วอนุตรก็เอ็งมาบุญนั่นเนี่ยเหรอเต็มที่นั่นเนี่ยล่ะถ้ากูมาอำมาได้อยู่ล่ะนกรอดล่ะ ฮะไม่รู้นั่นเดียวตะมี้นั่นเดียวแม่ตาดิ่นนี่ล่ะวะมี้ดิ่นนี่ล่ะวะมี้ดิ่นนี่ล่ะตุ๊ชอกโยนล่ะตะแกนนี่ล่ะบุญนั่นนี่ล่ะเอ๊ะนี่นั่นนี่ล่ะวะเนี่ยเดี๋ยวว่าตะดิ่นนั่นนี่ก็คือเตยบุญนั่นนี่มาเตยนี่นั่นนี่ครับเออตะดิ่นนั่นนี่ก็ตะดิ่นนั่นนี่มันสรุปแบ่งย่างว่าซะมึงแบ่งก็มึง อ๋อตะเกียบก็ออกมาแล้วมันเริ่มแล้วเอ้าวิบัตินาชุดได้ส่วนไอ้เดติโกเปลือกออกแล้ววัตติเดติโกคว้าแน่เอาขันธ์บ่บ่ยอมล่ะไม่ยอมครับครับแต่เดติผิดบ่แปลไม่ได้เนาะฉะนั้นเลยจีนเนี่ยจีนญาณนี้ล่ะไม่ได้ครับอ่าอาจารย์ก็ตะกายอ่ะคือสิทธิ์ท่านอาจารย์มีรตนเนี่ยไม่รู้ตัวอนุตรบ่ครับดีโลเตียนุตตะนาไม่สิ ตักกายมันแลไม่มีครับอนามันแลไม่มีครับเอาเปลี่ยนได้รู้แลไม่มีครับไม่เสร็จได้รู้แลไม่มีครับทุกขะทิศาลุแลไม่มีครับนาสิทธิ์ลุแลไม่มีครับแต่เจ้ามันแลเดติบาจังผิดตาลุสรว่าไม่ติลุผิดตากว่าแต่เดติเปลี่ยนเจ้าเนี่ย18บทอภิธรรมมาสุดาเลยขันธ์50ปัตตสะปัญญาตะกออายุนี่ต่อ ดงไม่ต้อประดอกตอเดติฐานานิอัตถะไปแล้วขันธ์อวิสสาภัตตสาขันธ์มันแลไม่ติไม่ติดากาอวิสสาเพราะฉะนั้นขันธ์จองแลเดติผิดเดขันธ์กูขันธ์มันไม่ติหรอกแลเดติเพราะขันธ์ชื่อเดติผิดน่ะบ่ล่ะดิเดติกะแลขันธ์มาบักกะจองเดติกะน่ะบ่บ่เนี่ยล่ะธรรมยมมาเดติกะน่ะบ่กู ဒိဋ္ဌိကဘာမှကတ်တာသာမန်ပါတာဟာဒါကြောင့်လို့ပြောတာအခုလောကမှာမှတ်ထားတယ်ဘာကြောင့်လို့ခန္ဓာမှာဒိဋ္ဌိကတ်တာခန္ဓာကိုခန္ဓာမှန်မသိတော့စိတ်ကိုစိတ်မှန်မသိတော့ဝေဒနာကိုဝေဒနာမှန်မသိတော့ဘာဖြစ်တာကဝေဒနာမသိလို့ဘာဖြစ်တာဒိဋ္ဌိကဘာပေါက်ပလာရေဘာကြောင့်ဒိဋ္ဌိကတ်တာလဲမသိလို့ဒိဋ္ဌိကတ်တာဗျာအခုရောဂီတို့ကိုစိတ်နာတင်တာလို့ นายนาเซนายเซอ๋อนาเซกี้มาล่ะรู้ติไล่ได้ด้วยจังมึงญาณนี้เนี่ยเอานาเซปาล่ะนานด้วยอ๋อนาเซปาล่ะรู้สมัยจะฉะไล่ได้ด้วยอะยังโนงานานไล่ตางาเซปิติลาองค์ลาลาครับดูจุดตาเอ็งอยู่ครับครับบาเรดิเปียวเตตายาเมชิครับครับขันธ์บ่ไปแล้วกว่าเนี่ยครับครับดังนั้นนายนาเซอ้าวเย เอาสิจีเย็นจีนสิกูเย็นกูสิเอเย็นเลุเย็นเลุสิเมเย็นเมเย็นชุเย็นชุสิจันเย็นจันสิตอนนี้สึกกูสึกไปลุกไปได้ด้วยบดุจุดตาเลยเอ็งอยู่ครับครับดาเดบิเปียวเตตายาเตติเปียวสึกกูสึกไม่ติลุบาเดบิเพ็ดเตตายาเตติเปียวอะนะก็บ่มั่นตาอยู่บดุชักเนจ้าไล่บดุสงัดมะเลจ้าสิอ๋อจ้าสิป่ะ อ่านมาเลยนะอ่านมาเลยนะนายเลยนะอ๋อนาสิกลิบาลาอ่านสิกลิบาลาปูสิกลิบาลาจินสิกลิบาลาโหลไอ้หลุนี้ตีไล่ได้ด้วยจังมะโหลงานาเลยงาออกเลยงาจินเลยงาซวยติติลาอ๋อล่ะครับครับดูปุตตะว่าเลยเอริกะบาเลติเตตายาเตติเตตายาเตติบาเลติไล่เตตายาเตติเตตายาเตติงาแม่ญญ์ปูญญ์กูต้ามาเนาะอะแล้วเตตายาเตติตันละเนี่ยเตซวาลุชื่อเนี่ย เอ้ยยกขึ้นไปแล้วปุถุชนตบาวะอันใดยัตถะบาลายัตถะมงคลยัตถะอกุศลยวหาอิวะมกะเตมัตติเลยะปุพพะติเลยะ
ဒီဘဝမှာမတိလို့ကျွတ်လွန်တာကလည်းအာဟုတုကျွေးတယ်ပေါ့ဒီဘဝမှာမတိလို့ကျွတ်လွန်တာတဲ့အာဟုတုကျွေးဟောအတိတအနန္တရာဘဝဘဝကပြုလုပ်ခဲ့တဲ့အာဟုတုကျွေးအနန္တကိုလေအော်နောက်ကခန္ဓာပြန်ရရင်ပြန်စရမှာခန္ဓာနဲ့စရမှာလေအဲ့လိုခန္ဓာနဲ့မစရအောင်အခုတည်းကဘာနဲ့ဖြတ်နေတာလဲယံနဲ့ဖြတ်အခုတည်းကဘာနဲ့ဖြတ်တာယံနဲ့ဖြတ်အာလိုဘဝလားဒါကြောင့်ဝိပဿနာရှုတယ်ဝိပဿနာရှ
ပြောတော့ဘာပါလဲနော်ဘယ်နေရာမှာလို့အောက်နေတာလေးပေါ်လာရင်အောက်နေတာလေးကတက်တာရနားနေတာလေးကတက်တာရချင်းနေတာလေးကတက်တာရအဲ့တော့ငါချင်းငါအောက်ငါနားမရှိလိုက်ရင်ဒါတွေဒီတက်တာရပြီဒီကဘယ်ကဘယ်ဖြစ်ပုံတော့ဘာပါလဲတက်တာရဒီဖြစ်ပုံလေးပါချာဆိုတက်တာရဒီဖြစ်ပုံလေးပါချာလို့ဆိုတော့ငါကတော့အောက်နာကိုငါအောက်နာမရှိဘူးအခုတော့အောက်ရင်ပါစိတ်တယ်အောက်စိတ် နာယေနာစေခြင်းယေခြင်းစေကိုယ်ယေကိုယ်စေအေးယေအေးစေလှုပ်ယေလှုပ်စေစိတ်ကိုစိတ်ပဲလို့ပြလိုက်တော့အရင်တော့ငါနာတယ်ငါအောင်တယ်ငါခြင်းနေဆိုလာလေးလားလာပါဘူးဘယ်သူပြုတ်တာလဲသိသိပြုတ်ပါဘာတိတ်တိနာယေနာမယေဘုရင်စိတ်ကိုစိတ်ပဲလို့စိတ်စိတ်လို့တင်ပေးနေတာဘယ်သူပြုတ်အောင်လုပ်ပါလဲသိသိပြုတ်အောင်ပါဘာလေးတွေပြုတ်အောင်လဲနာယေနာစေခြင်းယေခြင်းစေ ဘုံဘုံပြနားလဲတာနော်ရှင်းလားရှင်းလားနောက်ကြားရင်နားစေကြားစစ်ဒီမှာလားနာရင်နားစေအောင်ရင်အောင်စေကိုယ်ရင်ကိုယ်စေဟုတ်ပြီနော်ဒါပြန်စိတ်ကိုစိတ်ပဲလို့သိရင်ဘယ်သူပြောဘယ်သူပြောအဲ့တော့ဒီစိတ်ကအလိုလိုကလာအကြောင်းကျိုးလားအကြောင်းကျိုးပါအကြောင်းကျိုးပေါ်ဉာဏ်ရှင်းလိုက်တော့ဘယ်သူသိတော့ဒီစိတ်ကစိတ်ပဲလို့သိလိုက်တော့ဘယ်သူပြောဒါပေမဲ့ဒိဋ္ဌိကမဟုတ်တာပြောရင်ဒီဘဝဘာ
lo phayan shin ko lo myin ji ka le lan nyum tu da le phayan shin ko lo myin ji ye a lo lo cha pali lo atak la di ka sa ya myan ga le e te te cha cha ko lan nyum kwe lo le be jesus shin mo ko so lo pya ya di dai pyan mi jesus tu da le lo tu lo ma ni no ka mi da le lo a lo ba ma ni be sik li ba ko la ko la a chang chu ba lo ti yu sik sa te le sik ko sik ba lo ti yu bu du pyo de ni pyo ba ဟုတ်ပြီနော်ဒါကြောင့်အပြင်းအဲ့တဲ့အပြင်းဆိုတာအပြင်းကအာယုန်နဲ့တိုက်ပေါ်လာလို့အပြင်းနဲ့အဲ့တဲ့ဆိုတာကတော့ဖြစ်ပြီးပြန်လို့အဲ့ဒါလည်းဖြစ်ပြီးပြန်လို့အဲ့ဒါဆိုမှတော့ရုပ်ရည်ရဲ့လာခြင်းတန်လာပြန်ခြင်းတန်ပြန်ဒါကပါတယ်လေအဲ့ပြီးတော့လေဒီအစင်းအတန်အနံ့အရာကပြည့်စည်စရာကျန်ပြည့်စည်ဒါပြန်ခန္ဓာကိုယ်လည်းကခန္ဓာအပြင်းဘက်ကလားခန္ဓာအပြင်းဘက်ကအခုဝေး
ဒီမနောဟာရယဝတ္ထုယဉ်ကျေးတယ်ခန္ဓာကိုယ်အစိတ်ပိုင်းအတွင်းထဲမှာရှိတဲ့အတွင်းအဲ့ဒီအတွင်းကိုမြေပြီးပေါ်လာတဲ့အစိတ်ကိုအတွင်းခေါ်တာပဲဟုတ်လားပြီးတော့ဒီစိတ်ကလေးရတယ်ဖြစ်ပြီးယင်ယေဖြစ်ပြဖြစ်ပြီးပြတ်လို့ပါလေအဲ့ဒါဘာအဲ့ဒါလဲအတွင်းပါအဲ့ဒါကဘယ်နေရာဆောက်ရပါအတွင်းထဲချောင်းရပါလေလောဘစိတ်ဒေါသစိတ်မောဟစိတ်အာလောဘစိတ်အာလောဘစိတ်ပြီးတော့
Sālu tōngā tā upā dīkti tā nīpā. Sāmāra, no? Tā shēntō mīyā rā nīpā. Tākā, kāna nīgī rā nīpā. Kāna nīgī rā nīpā. Tīmā yāma nīpā. Pārā lē? Tīmā yāma nīpā. Tīmā yāma nīpā. Sālu tōngā anupā dīkti tā nīpā. Nīpā pā nā miyō lē. Shēntō mīyā rā nīpā nē. Tīmā yāma nīpā. Kili tama nyira nipa ne, khanda dhukha ma nyira nipa. Tahu pali dhita nipa ne, anu pali dhita nipa. Nipa pala nyule. Kaya pali dhuma tachya nipa. Nyama lo kuna le lepa kan kate mami hampa chasu. Ano yogiru piyadu da balu chenu pa. Kaya yogiru piyadu nipa, pedo washi le mi ye. Nyira le po. Pedo washi le. Nyira le po. อะไรนี่เลยสรุปเนี่ยมาละนี่มันไม่ใช่เลยขันติเลตามะนี่จริงๆเนี่ยขันธ์5ขันธ์5นี่จริงๆไม่มันไม่มีว่าเลยไม่มีว่าครับว่าติเลตามะนี่เลยไม่ปันเนี่ยขันธ์5ขันธ์5นี่จริงๆก็เข้าไปว่าอ๋อติเลตามะนี่เลยไม่ปันเนี่ยขันธ์5ขันธ์5นี่จริงๆไม่มันไม่มีว่าเลย ရှင်တော်မြင်ရတဲ့နိဗ္ဗာန်ကရောက်နေရတဲ့နိဗ္ဗာန်ပြောပါလေရှင်တော်မြင်ရတဲ့နိဗ္ဗာန်ခန္ဓာဒုက္ခမှမြင်ရတဲ့နိဗ္ဗာန်ကတေမယနိဗ္ဗာန်နိဗ္ဗာန်မှာပြောရမြင်ပါဘူးအဲ့တော့ယောဂီတို့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားကြည့်စမ်းကိုယ်ပိုင်ဉာဏ်နဲ့စဉ်းစားကြည့်စမ်းရှင်တော်မြင်ရတဲ့နိဗ္ဗာန်ကတေမယနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကနိဗ္ဗာန်ဘယ်လိ
ရှင်လုံးမြရတဲ့နိဗ္ဗာန်တစ်ခါမှမမြင်ဘူးတဲ့ပုဂ္ဂိုလ်ကတေမရတဲ့နိဗ္ဗာန်ကိုရမ်းချင်လို့ရပါမလားမရပါဘူးဗျာဒါဖြင့်ယုတ်ကတေမရတဲ့နိဗ္ဗာန်အခွင့်အရေးကိုလိုချင်ရှင်လုံးမြရတဲ့နိဗ္ဗာန်အရင်မြင်အောင်လို့လားဟုတ်လားအဲ့တော့နိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်ကဗုဒ္ဓဘာသာမှာပြောလိုက်တဲ့နိဗ္ဗာန်ကဒီသာမဟုတ်ဗုဒ္ဓဘာသာရဲ့ပန်းနိုင်ငံလည်းနိ
ောင်နားမလဲတကယ်နားမလဲလားဗျာဒါပေမဲ့အရှင်ကျန်တဲ့တယောက်ကတော့နားလဲသလားလို့ပြောတော့အားနာလို့လျှော့တာအဲ့ဒါအားနာလို့ပြောတာသူကနားမလဲဗျာဒါကြောင့်အင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တည်းခန္ဓာပရိပတ္တမေဝါနိဗ္ဗာန်ဒီခန္ဓာညာရောက်အလုံးမလုံးဘဒုတရားမှာနိဗ္ဗာန်ကိုသဘောမကျနိဗ္ဗာန်ကိုနားမလည်နိုင်ဘူးပြောတာအဲ့ဒါနိဗ္ဗာန်ကိုပိုင်ပိုင်နဲ့နားလည်ခြင်းနဲ့ဆိုရင်ခန္ဓာပေါ်ပါရမလို့ပါညာရောက်ပါရမှာပါဒါပြင်ရှင်တို့မြင်ရတဲ့နိဗ္ဗာန်နဲ့သိမှရမယ့်နိဗ္ဗာန်တို့ဘယ်နိဗ္ဗာန်ကိုရင်လို့ပါရှင်တို့မြင်ရတဲ့နိဗ္ဗာန်ကိုရောက်ပါဘာလို့ရှင်တို့မြင်ရတဲ့နိဗ္ဗာန်ကဘာငြိမ့်ရတဲ့နိဗ္ဗာန်ဘယ်သူကငြိမ့်ရတဲ့နိဗ္ဗာန်ဆိုတော့ယောဂီတို့ဒေါသဖြစ်ဖြစ်ပါရဲ့ဗျာဖြစ်နေဖြစ်တယ်ပြောပေါ့ဗျာမဖြစ်ဘူးရင်လည်းမဖြစ်ဘူးပေါ့ဗျာဖြစ်မှလည်းဒီတရားဆက်ဟောလို့ရမှာမဟုတ်လို့မေးချင်ပါဘူးဟိုတချို့ကမဖြစ်တဲ့အကြောင်းမွေးရပါအနာဂတ်တရားလို့ဘာလို့မေးလဲဒါနဲ့သူအလုပ်သူတော်ကတော့ဒေါသဖြစ်ဘူးသလားဖြစ်ဘူးပါရဲ့ဗျာဒေါသလေးညာပေါ်လာနှလုံးသွေးကုန်လို့ဘယ်လိုနေတော့ညာပါဗျာဟုတ်ရလားနှလုံးသွေးကုန်လို့ဘယ်လိုနေတော့ညာမြန်မြန်တော့ရိုက်ချက်ကပြော့သလားပြင်းသလားပြင်းပါပဲဗျာဟုတ်ရဲ့လားသိကြရဲ့လားသိကြပါဘူးစာကြည့်ဖြေတာလားလက်တွေပါလက်တွေပါဗျာလက်တွေပါလို့ဘူဝသက်တွေပြားဒေါသဖြစ်ဘူးသလားဖြစ်ဘူးပါဗျာဒေါသဖြစ်နှလုံးသွေးကုန်လုံးဘယ်လိုနေတော့ပြင်းပါပါဗျာရိုက်ချက်ကပြင်းပါပါဗျာဟမ်ဒါသိကြပါပြီအဲ့ဒီလိုဒေါသဖြစ်တာသိကြတယ်အဲ့ဆိုဟောလို့ရပြီတော့ဟောမဖြစ်ဘူးဗျာအဲ့ဒီဒေါသလေးကပေါ်ရင်မမပေါ်လာလေအနာမပေါ်အနာပေါ်လို့ဒေါသကလည်းဘာလို့မပေါ်ဘူးချက်မှပေါ်နှခုမပေါ်ပါမပေါ်ဘူးဒေါသကမမပေါ်လို့အနာမပေါ်နော်ဆိုတာဟာရောက်ပေါ်ဒါကြောင့်သူမနော်ဟာရောက်မှပေါ်လိုက်လို့နှခုကစီငိမ့်နေတဲ့နှလုံးသားကဒေါသလေးလက်ကြည့်လိုက်တော့အော်သွေးခုန်လို့ပြောရတာဆူပွက်လာဟာဒိင်းနဲ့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 အာသွေးခုန်လို့မြန်လာဟုတ်ပါလားအဲ့တော့ဝိညာဉ်တိထွားရစဉ်းစားနေပါလေกายวิญญาณวสิวิญญาณนี่ปล่องเลยตายอ่ะรู้จักมั้ยเสยจารู้จักมั้ยเสยจาครับเนี่ยญีนี่แหละญีเนี่ยหมด
Gali na pitila. Gali womna zja bala na chima. Yiga fama mkala kabala. Kabala. Yili fama mkabala buduja. Gela. Buduja me. Gela. Yiga fama mkabala buduja. Gela. Kutila dia kanyara. Gela. Fama mkabala buduja. Fama mkabala buduja. Tidai me. Tidai na. Piasu doda li pitila. Sida wala. ချက်ကလေးလန့်သွားတာမျိုးလို့ဖလာရေးလန့်သွားတာမျိုးဒေါသဖြစ်သွားတာမျိုးသူတက်ခါကြတော့ကိုင်းနှလုံးသွေးခုံလုံးမှာမဖြစ်လားမြန်လားမြန်လားတိတ်နေတိတ်နေတိတ်နေနှလုံးသွေးခုံလုံးမြန်လို့ရိုက်ချက်ကလည်းမဖြစ်လားမြန်ပါအာဒါဖြင့်နှလုံးသွေးခုံလုံးမြန်ပြီးရိုက်ချက်ကပြင်းနေတယ်ဆိုတော့ကဘုရားတတ်တည်ပဲဒေါသရေးတတ်တည်ပဲဒေါသရေးတတ်တည်ဒေါသရေးကဘောရင်မမပေါ်မနောပါ มโนมาก็มโนสุราตีลาอสุรวุฒรามะภูมนโนสุราหาริยวุฒุมโนนามเลยบอกว่าหาริยวุฒุเนี่ยอะหาริยวุฒุสุราก็ณลงตุ้ยกุมนูชื่อเนี่ยณลงตุ้ยกุมนูชื่อเนี่ยตบอลีโกหาริยวุฒุเนี่ยขอเลยมโนหรือเลยขอเลยณลงตุ้ยกุมนูชื่อเนี่ยหรือเลยขอเลยพี่แล้วอะล่ะก็ขณะกูอสิทธิ์ไปมาเลยเย็นจ้า ဟုတ်ပါလားမနောဟာရယဝတ္ထုနှလုံးသွေးကုန်လို့ရှိတဲ့နေရာကြီးရင်ကြအဲ့ဒါတော့ရှင်းပြလို့မှမနောဆိုတာနားမလည်တော့ဒီဘဝသောတာပန်ဒီမတဲ့ဘာမပါဘူးလို့သာဆိုကြလားဟုတ်ပါလားနော်ဒါတော့ရှင်းပြလို့မှနားမလည်ဆိုတာသောတာပန်ဒီလိုတော့မပါနဲ့တော့ကဲကောင်းတယ်ရုပ်လိုကနားလည်လားနားလည်ပါရှင်းလို့ရှင်းရလားအေးမရှင်းနဲ့ရှင်းရှင်းနဲ့ရှင်းဘုမတော်တာပန်ကဘာမှမဆိုဘူးကဲအားလို့ဟောပါလားနော် ဒါဒေါသလေးညာပေါ်လာရင်ဘာမှမပေါ်ဘာမှမပေါ်ပေါ်လာတဲ့အချိန်လေးမှာဖြတ်ပြတော့ဒေါသလေးညာပေါ်လာတော့ရုပ်ရည်ပေါ်လို့ထုံးစံအတိုင်းပေါ့ဗျာထုံးစံတိုင်းကဘယ်လိုပေါ်လာလဲဒါဒေါသလေးဖြစ်လို့ဒေါသဟောလာပြီဒေါသတုပါဒံဩဒေါသအုပ်ချုပ်တဲ့ကံထုံးစံနဲ့လာတာပဲဒေါသဖြစ်တဲ့ဆိုရင်ဖြတ်စသဒ္ဒါပြတာနဲ့ဥပါဒံဥပါဒံဆိုတာကမတတ်ရမနေနိုင်မရရမနေနိုင်မဆက်ရမနေနိုင်လက
ဒါမျိုးကိုပြောတာဟုတ်냐မပြောရမနေနိုင်မဆဲရမနေနိုင်မရရမနေနိုင်လက်တော့မနေနိုင်မနေနိုင်လက်စမ်းမချေရမနေနိုင်ဖြစ်လာတာကဥပါဒါအဲ့ဒီမှာပြောပလိုက်တာဆိုပလိုက်တာဆရာတို့တွေ့ရတာဘာဖြစ်နာခါခါဖြစ်နာအောင်ဆောင်နေလိုက်တာစသည်အရမ်းလို့နော်အဲ့လိုကာယကဝစီကကြက်ကြက်တန်းတန်းကြီးပေါ်ချတာဟုတ်မလားအဲ့ဒါကဘာလို့ကဲလို့ဆိုအောင်လို့ရုပ်နဲ့ဆောင်လို့ထိုးပြလိုက်တာပဲဘာလည်းမြောက်သွားကံမ
바리 냐와 간이 냐와라 그러 가면 예 알아 도나 도지 바나 도라 보시 오케이 노 알아 도나 냐와 냠만 라이도 우바나 삐라 바리 냐래 간이 냐 냐로 바라네 도카 오늘은 서다 자라네 도카 바리 비와 도카 도나 냐 우바나 조선 그래 불어올랬다 불어올랬다 오케이 노 알아 미안시 불어올랬냐 그래 에이 미노 뱃속만 때려만 미안해 신동 미안해 네이반 미노 민진해 소 예네 신동 미안해 네이반 소라 바니이래 네이반 이리바니이래 네이반 왜요 이리바니이래 네이반 알아 너나 끼리다가 꼬인 마 꼬 너나 꼬 너나 꼬인 너나 수 너나 꼬인 체스 도가리 꼬이고 마고 나마고 게 너가래 어 따도다 쓰다마 따도다 쓰다니 비자나디 나 도다 쓰기 바나도 뜨빌라 어나 도다 쓰기야 꼬이 마고 나마고 나 도다 쓰기 바나도 뜨려대 지마 도다 쓰기 싫디라 싫어 맞다 해야 그래 디 도다 쓰기가 너마 꼬메 뜨려 쓰기가래 너마 꼬메 딜로 문어 인득구데마 세네쿠 뺘이 보여줘선 이간 세단 다마유다 이간 다바노 세단 세디 다마유다 타타나디네 강사 피보디 타나 뜨쿠데마 세네쿠 뺘이 보여줘선 그러마로 도다리친 나오자라 프로그램노가 오 다도다 세기발라 오 베야시 보라 라니무 다이저 따도다 세타와 따도다 세탄디 바사나디 도나 리바 어 도다 세기발라 뜨빌라이마 어 도다 세기로 뜨일 때 제마 뛰는 세배 싫어래
ดอดาสิทธิ์นี่ล่ะใช่หรอพอมีเงินจะมาเนาะพญาสุดอดานี่ขึ้นมาอเมริกันนี่ก็อ้าวดอดาสิทธิ์นี่มาล่ะดอดาสิทธิ์นี่มาแล้วตีไล่ได้เฉยมาตีได้สิเป้ใช่หรอคุณน่ะก็ดอดาสิทธิ์นี่ล่ะใช่หรอไม่ใช่หรอဒါပေဒေါသစိတ်ကြီးကပေါ်ရင်မမာပေါ်မနောမာပေါ်ချုပ်ရင်မမာချုပ်မနောမာချုပ်ပေါ်ရင်မမာပေါ်မနောမာပေါ်ချုပ်ရင်မမာချုပ်မနောမာချုပ်ဒီနေရာပေါ်ဒီနေရာချုပ်ဒီနေရာပေါ်ဒီနေရာချုပ်အဲ့ဒါကိုအင်ညာဥပ္ပစတိစိတ်တအင်ညာစိတ်တနိရောဓတိလို့ပြောတာဒါကြောင့်ဒီပါဠိတော်တစ်ခုဒီဘုရားတရားခွတ်တစ်ခုထွတ်တိုက်ထွတ်တိုက်ကိုယ့်ရဲ့အတ္တနာမတိနဲ့ထွတ်ရတယ်ပါဠိတော်နဲ့ထွတ်ရတယ်ပါဠိတော်နဲ့အညီသွားမမားเสียရောစိတ်ချပါဠိတော်ဆိုတာဘုရားကိုယ်တိုင်ဟောရတာကိုကဘာမှထွင်เสียရမလို့ဘုရားကိုဟောပြီးသားခုခေတ်မှာကကိုထွင်လို့မမားထွင်လို့သိများတယ်ဟာရှောက်ထွေးနေဘုရားကဟောတခါယုတ်ကြည့်ရသူတရားเสียကောင်းတာတော်တော်ထွင်သားမလည်းမသိဘာမှမသိထိုင်လို့ဆွထိုင်ရတာပဲဒါကြောင့်မလို့တို့တော့ဘာမှဒီလောက်ဒီပရိယတ်တိနဲ့အညီကျေးဇူးတင်တယ်ကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးရဲ့တရားတော်တွေဒီလောက်ဒီလိုက်လိုက်ကြီးရှိပါရက်တဲ့မြတ်ကြရမလည်းနာဟိုဆက်ဆက်ဒီဆက်ဆက်ဟိုရောရောဒီရောရောတိတ်မလုံးချက်ချင်တယ်မှမယ်လေးစားဆိုတာတိုက်တွန်းတယ်မှဆက်မှာဟုတ်မလားနော်အဲ့တော့ကို့မှာဆရာမရှိလို့လိုက်ရှာနေရတယ်တော်သေးတယ်လိုက်တော့ကို့ဆရာကောင်းမမကောင်းနေတယ်ဗျာကျေလို့ရှိမဟုတ်ဘူးဆိုတော့ဒီလောက်ကြီးကျေလို့သူနေတာပဲလေသွားပါမလားပြန်ကြမလို့ဒေါသစိတ်ကြီးပေါ်ရင်မမပေါ်မနောမှာပေါ်ရှုရင်မမရှုမနောမှာရှုရှုရတော့အော်ဒေါသစိတ်ကြီးမရှိပါလားအော်ဒေါသစိတ်ကြီးမရှိပါလားဒေါသစိတ်လို့တိလိုက်တာကအပြစ်ကိုတိတာမလို့တမထ။ဟောမရှိတော့မှလားလို့ဆွံပြလိုက်တာကအပြစ်ကိုတိတာမလို့ဝိပါဒနာတမထနဲ့ဝိပါဒနာပြောပါလားနဲ့တမထနဲ့ဝိပါဒနာအဲ့တော့ဖြတ်စပရမဒေါသစိတ်လေးပေါ်တယ်။မှန်တာနော်။ဟောဒေါသစိတ်လေးပါလား။ဟောဒေါသစိတ်လေးပါလို့တိလိုက်တဲ့အချိန်မှာပဲမနှောမှာဘာစိတ်လေးပဲရှိတော့လဲ။တိတဲ့စိတ်ပဲရှိတော့လဲ။ပြောဘာစိတ်ပဲရှိတော့လဲ။တိတဲ့စိတ်ပဲရှိတော့လဲ။တိတဲ့စိတ်ပဲရှိတော့လဲဆိုတော့အလုပ်တော့မှာမဟုတ်။ဟောတိတဲ့စိတ်လေးပေါ်လာတော့ကွဒေါသစိတ်လေးရှိရလားရှိပါဘူးဒေါသစိတ်ကိုရှိတော့လားဒေါသစိတ်လေးကအပြဲရှုရနေတာမဟုတ်ဒေါသစိတ်လေးကအပြဲရှုရနေတာမဟုတ်ဒေါသစိတ်လေးကပေါ်လာလည်းမမှာပေါ်မောပါချုပ်လည်းမမှာချုပ်မောပါချုပ်ဒေါသစိတ်ကဘာတရားတက်တာတက်ကိတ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 ိဘာနာကပါလေယားကြီးလေပါဗျာဟောကွင်းလေကံဆိုရဲလာတာအင်းဘုရားတိုင်ကြမှာဘေးစော်သွားတယ်ဒီပလက်ပလက်ဒီဘာနာကပါလေယားကြီးလေပါဗျာကိုယ်ရေမမာပေါ်မောပါပေါ်ချုပ်ရေမမာချဲမောပါချုပ်အဲ့တော့ဒေါသကိလေသာနဲ့မရှိတာချက်သွားတာပြက်သွားတာကိုဘယ်သူကသိလိုက်တာလဲညာပါဗျာဘယ်သူကသိလိုက်တာလဲညာပါဗျာဘယ်သူချက်တာကိုသိလဲဘာသာရေးရပြဘုသူချက်တာသိတာလဲသိတာချက်တာဘုသူကသိတာလဲညာသိတာပါဗျာအတိရတဲ့အချိန်ကပေလို့သိလားရှင်တော့သိလားရှင်တော့သိတာပါဗျာဒါနဲ့ရှင်တော့မြင်ရတယ်နိဗ္ဗာန်ဘာငိမ့်တဲ့နိဗ္ဗာန်သိတယ်နိဗ္ဗာန်နိဗ္ဗာန်ဒါကိလေသာချုပ်သွားတဲ့သဘောကိုနိဗ္ဗာန်အဲ့ဒါကိုအမရှိတော့လားမြင်လိုက်တာကမင်းမြင်ဟောဒါနဲ့ဒေါသတစ်ခါပြုလို့ဟောတဒေါသစသိမရှိတော့လားဒေါသတစ်ခါပြုလို့တစ်ခါရှုနိုင်တစ်ခါနိဗ္ဗာန်မြင်တာဗျာရှင်းလားဘာနိဗ္ဗာန်လဲမြင်ကိလေသာမှာငြိမ့်ရတဲ့နိဗ္ဗာန်ဒေါသကဒေါသကိလေသာမှာငြိမ့်ရတဲ့နိဗ္ဗာန်လောဘကလောဘကိလေသာမှာငြိမ့်ရတဲ့နိဗ္ဗာန်အဲ့လိုရှုလိုက်တဲ့အခါကျတော့ဩဒေါသတွေကဖြစ်လဲဖြစ်တယ်ပြည့်လဲပြည့်တယ်ဩဒေါသစကိမရှိတော့ပါလားဒေါသတစ်ခါပြုလို့တစ်ခါရှုနိုင်ရင်နိဗ္ဗာန်တစ်ခါမြင်တာပဲတော့ပါလားမလားဒေါသတစ်ခါဖြစ်လို့ပေါ်လာလို့တစ်ခါရှုနိုင်ရင်နိဗ္ဗာန်တစ်ခါမြင်တယ်။ဘာနိဗ္ဗာန်လဲ။ဒီရဲ့ကျော်ဒီရဲ့ကမင်းကြီးရဲ့ဒီရဲ့ကျော်ဒီရဲ့ကမင်းကြီးရဲ့ဘယ်ချိန်မြင်တာ။ဟုတ်တယ်။ဘယ်ချိန်မြင်တာလဲ။ရှင်တော်မြင်တာ။အဲ့တော့ဒီနိဗ္ဗာန်ဘာနိဗ္ဗာန်လဲ။ရှင်တော်မြင်ရတဲ့နိဗ္ဗာန်။ကျော်ရှင်တော်မြင်ရတဲ့ဘာကငြိမ့်တဲ့နိဗ္ဗာန်ကိလေသာငြိမ့်တဲ့နိဗ္ဗာန်ဘုပုံပြောတဲ့ဘောပေါက်ပါပါပါညနေရှင်းမရှင်းလားအဲ့ဒီရှိလိုက်တဲ့အတိုင်းမတတ်ရမနေနိုင်တဲ့ဥပါဒဏ်လာအောင်လားပါပါတက်ကိုတတ်မဲ့ဆိုတဲ့ကံတွေကလာအောင်လားပါပါဥပါဒဏ်ကငြိမ့်ကံလည်းငြိမ့်
င်းဥပါဏံကံဆိုတာသစ္စာပေါ်ရင်ဘာသစ္စာလဲသမုဒိယသစ္စာဘာသစ္စာလဲသမုဒိယသစ္စာသမုဒိယနေတော့နိဗ္ဗာန်သမုဒိယနေနေပါလေရှင်းလားဒါကြောင့်ဟိုကာယကံစဉ်းစားနိုင်လဲမမြောက်တော့ဝစီကံစဉ်းစားနိုင်လဲမမြောက်တော့အဲ့တော့ကာယကံစဉ်းစားမှုဝစီကံစဉ်းစားမှုငြိမ့်ကြီးတာလို့ပါခေါ်တာလဲနိဗ္ဗာန်ဘာခေါ်တာလဲနိဗ္ဗာန်အဲ့ကြတော့ကဲကဝစီကံကျဉ်းတဲ့နမမလာတော့နောက်ကနေတော့မှထောင်နေနနာကြဆဲအမှုတွေရင်ဆိုင်စရာတွေဘတော်မရိယတတဖြတ်တာတွေအာမကောရကတော့နောက်ပိုင်းတော့ကပရိဒေဝဒုက္ခဒုက္ခဥပယာနာတွေအာလုံးနဲ့မငြင်းဘူးလားငြင်းပါဘုရားပရိဒေဝတွေချုပ်ရခြင်းရသိရတယ်ပါပါလေငြင်းပါပါပါလေငြင်းပါဘာဖြစ်ဒီနိဗ္ဗာန်ကြတော့တေမရတဲ့နိဗ္ဗာန်လားရှင်တုံးမြရတဲ့နိဗ္ဗာန်ရှင်တုံးမြရတဲ့အာငိတ်ရတဲ့နေပါဘာလို့ငိတ်ရတဲ့နေပါဘာလို့ဘောပါမလားဘာလို့နည်းနည်းရှင်းရှင်းလားဘာလို့ဒေါသတစ်ခါဖြစ်လို့တစ်ခါရှုနိုင်ရင်တစ်ခါနိဗ္ဗာန်မြင်တာမှတ်မိပြီနော်အာနောက်တစ်ခါလောဘဖြစ်လာလေဒီတိုင်းရှုမာနဖြစ်လာလေဒီတိုင်းရှုအဲ့တော့ကိလေသာပေါ်တိုင်းပေါ်တိုင်းမှာဒီတိုင်းသာရှုနေမယ်ဆိုလို့ရှုနိုင်မယ်ဆိုရင်တို့တူတော်ကောင်းနေတွိုင်းနဲ့ပေါ်တိုင်းနဲ့ရှုဆိုင်နဲ့ပေါ်တိုင်းဆိုင်နဲ့ရှုကြည့်ရတာကလည်းဘယ်ချိန်မပေါ်ဘူးဘယ်ချိန်ပေါ်လဲအချိန်ဆက်နေရှိလားမရှိပါဘူးဗျာငါတရက်နေမပေါ်ထိုင်နေမှပေါ်မှလည်းရှိလားမရှိပါဘူးဗျာဒါသူပေါ်ပေါ်တဲ့အချိန်သာရှိရှုတဲ့အချိန်ဒီမှာပြင်လာပဲဗာငြင်းတဲ့နေမှာပြင်ပါနေတဲ့ဘောတာလေးကဖြစ်လဲဖြစ်တယ်ဖြစ်လဲဖြစ်ရကဘာသက်စာဒုက္ခသစ္စာအော်မရှိတော့ပါလားပြင်လိုက်တဲ့နေမှာမရှိပါဘူးအဲ့ဒီလေတဲ့ကံရှုလိုက်တဲ့ကံကမတက်ရမနေနဲ့မဆက်ရမယ်အရင်ကဥပါဒဏ်နဲ့လာလေလားလာပါဘူးအနတိစုတာလို့မဆောက်လို့တာလို့ဆဲပလိုက်တာလို့ဇရွတ်ထုလိုက်တဲ့ကာယကဝိညာဉ်ချမ်းသာတယ်လာလေလားလာပါဘူးဥပါဒဏ်ကံကြီးကြီးသွားလားဘာသစ္စာသိတာလဲတမုဒိယသစ္စာသိပါဘူးတမုဒိယလည်းသိပါတယ်တမုဒိယကရင်ကပူလာလို့လားညင်းကြီးနေမှာလားညင်းကြီးနေပါဘူးပူလာမှုတွေအလုံးညင်းကြီးတာကိုဘာခေါ်တာလဲမောဒသစ္စာဘာသစ္စာလဲနောက်ကစားချလာနေပါလားနေပါပါဗျာဒါကယောဂလူပြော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 နေတဲ့နေပါဆိုတာကငြင်းကြီးတဲ့နေပါအဲဒီလိုငြင်းကြီးတဲ့နေပါကိုဒီလိုလက်တွေ့တွေ့တိခံစားခြင်းလဲဆိုရင်ကိုယ်တိုင်မိမိတဏ္ဍာပေါ်လာတဲ့အတွင်းဧည့်တွေတွေ့တဲ့ဒေါသပေါ်ရင်ဒေါသတွေကမကညာလေးနဲ့လိုက်ပြီးလောဘပေါ်လာရင်လောဘနောက်ကညာလေးနဲ့လိုက်ပြီးလို့ရှိရင်ဒူရင်းကမဧကစာအတ္တလူရံကိုပါတယ်ရေစိတ်တန်တန်မိတ်တန်ရေစိတ်ကအဲ့ဒီရှိကပေါ်လာတဲ့စိတ်လေးကိုတိုင်းမဲ့တိုင်းကောင်းဆောင်မှုကညံသေးတဲ့ဆောက်ရှောက်လိုက်ပြီဆိုရင်တကယ်လားရေစိတ်တန်တိုင်းမဲ့တိုင်းမောက်ခံပြီးမာရပန္နာကိလေသာညင်ပြီးပါတဲ့ဘောမောက်ခံကိုယ်တိုင်မြင်နိုင်တယ်ဒါပေါ်လာပြန်ရှင်းရှင်းလားရေဒါတရားမလို့ကိုယ်တိုင်အလုံးလို့ယူပါကိုယ်တိုင်ညင်တဲ့နေမှာမမြင်ပါဘို့ဒီတိုင်းပြောပြီးဒီတိုင်းသာစူးစမ်းပြီးတော့ပေါ်လာတဲ့ရှုမှပေးကြပါလို့တိုက်တွန်းရဲ့နိုင်စိတ်သွားလို့တော်ကြအောင်လို့ဗျာอุสอไล่ใจอ่ะอ๋อ